အားလုံးပဲမိလာခင်ဗျာကျွန်တော်ဒီနေ့မှာတော့ Untitled Boxing Game ဆိုတဲ့ဟာကိုစောင်းလာဖြစ်ပါတယ်ဒါတော့ဘာလဲဆိုတော့ဗျာ Hajime no Ippo ဆိုတဲ့ anime ရှိတယ်ဗျာအဲ့ဒီ anime ကို Roblox ထဲမှာသူတို့ train လိုက်တာဖြစ်ပါတယ်ကဲဟုတ်ပြီကျွန်တော်ကိုယ်တိုင်လည်းဒီဟာစောတော့စောနေပါတော့အာကျွန်တော် rank mode တွေပါပြီးပါစောလို့ကျွန်တော်ဒီမှာ rank 10,000ကိုရောက်ပြီပေါ့နော်ကဲဟုတ်ပြီဟုတ်ပြီကျွန်တော်ဘယ်လောက်ကျွမ်းလဲဆိုတာလားတယောက်ကိုထိုးပြရဲ့ဗျာဟေးအောင်ဟေးအောင်ဂျပန်ကရုံးဆိုတာမင်းလား Bro what the flip ဒီကောက်ရောက်ပါဘာကြီးတို့ဩထိုးပြီကွာမင်းကိုရအောင်ချမယ်လာခဲ့အောင်ရောက်ပြီထိုးရအောင်လေဒါကျွန်တော်တို့တိရယ်ဆိုကျွန်တော် fan ထင်တယ်ဒါပေမဲ့ fan ဆိုရင်မဲ့ဗျာဒီကွင်းထဲရောက်ရင်တော့ဒါ fan တွေဘာကြီးမရှိတော့ပေါ့နော်ညီကိုတွေဘာဆိုတော့မရှိတော့ကွင်းထဲရောက်ရင်ကြေထိုးမယ်အောင်လာတော့ငါကမလို့ရမင်းထိုးတာငါရှောင်းရင်ဩအေးပါကလို့ရတာပဲဘာမှမထိုးထိုးကွာဒီကောင်ရော့အာမင်းကဘာလို့ဖြုတ်တာလဲအောင်ဟာဇက်တိုက်ထိုးခဲနေလုံးပါအောင်အေးကောင်ဇက်တိုက်ထိုးခဲနေရတယ်ဟုတ်โอ้งาสแตนตัวเราเนี่ยจนเอนเนอร์จีกုံตัวเราดิเราจนเปลี่ยนไม่ทูขึ้นเลยเดี๋ยวเดี๋ยวแล้วเนาะโอเคยายบ้าอยู่งาช่างเลยเว้ยเอ้ยอ๋องาแท้ဝင်ไปช่างมึงลูกว่าไม่มีล่ะอ๋อดิกองดิมาสแตนเนอร์กုံตัวดิกองทูย่ะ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 เฮ้ยพุ่งจะเฟ้งนี่ไปทูเลยวะเฟ้งพุ่งลาลิย่ะย่ะကျွန်တော်ဒီမှာအနိုင်ကျင့်နေရာကလေးလာစရယော့ယော့ got ဖြုတ်တယ်ကွာယော့ bro အဆင်ပြေလားဟုတ်ကောင်အဆင်ပြေလားဟုတ်ညနေနေရနေပေါ့မာမင်းတော်တော်ဖြစ်နေဟုတ်လားဒီအောင်ထင့်နေထင်နေဒီအောင်ထင့်နေကွာဝေးဘာလို့ကျွန်တော်ရှောင်းလားမရှောင်းအရှောင်းမရလဲမသိဘူးလာထိုးလင်းအောင်ပြီးတော့ကျွန်တော်ရှောင်းတာမရဘူးဖြစ်နေကျွန်တော်ရှောင်းတဲ့ခလုံးနှိပ်နေတယ်ဒါပေမဲ့မရှောင်းဘူးဖြစ်နေသူ့လိုဒီကောင်ထိုးရင်တော့အရင်နိုင်တာလွယ်လွန်ရယ်ပေါ့နော်ကျွန်တော်သူ့ထိုးတာတစ်ချက်တော့ရှောင်းရှင်တယ်ကွာ Bro what ဖြစ်တာမရဘူးဖြစ်နေဟာဘာလုံးဟာအော်ဒီတော့တွေ့လာကျွန်တော်ရှောင်းရဲ့သားနေဒီကောင်တော်တော်ကြီးထင်နေတာဒီကောင်တော်တော်ကြီးလိုင်းထင်နေတာเฮ้ยเฮ้ยดิเนี่ยเอาจ่ออภิจ้องไล่ออกมั้ยโอ้ดีเกมเนี่ยอ่ะปะเนาะ3ขาน็อกผู้เลยปะเนาะดิเนี่ย3ขาหมอกไปซ้อมอ่ะจ่อနိုင်อ่ะปะเนาะสรุปว่าดิเนี่ย3ขาหมอกคว้านไล่ออกมั้ยนี่จ่อตะช้าดิไลน์ไม่ทิ้ดไอ้กองเนี่ยตั้วทุ่งเลยปะเนาะเออดิมาจ่อบล็อกกาไลน์อ่ะมาตูบ้าลุ้นไม่ได้หรอปุ้งๆๆๆจ่อโอเคไกส์ဒီ YouTube channel KO Studio တွားပြီးတော့ subscribe လုပ်လိုက်ပါ။သူအားဆိုရင်ဖြင့်ကျောင်းရဲ့တင်ငယ်ချင်းတရားဖြစ်ပါတယ်။သူက YouTube video တွေ Roblox video တွေတင်ပါတယ်ခင်ဗျာ။အာသူတင်တာကတော့အင်္ဂလိပ်လိုဆိုရင်မဲ့တော်တော်လေးကိုကြည့်ရှုလို့ကောင်းပါတယ်ပေါ့နော်။အော်အဲ့အရာတွေမကသေးဘူးဗျ။သူကနေပြီးတော့ Roblox giveaway လုပ်နေပါတယ်။အဲ့တော့ဘာလို့မလဲဆိုတော့ကိုကသူ့ရဲ့ giveaway ထဲပါရှင်တော့ကျွန်တော် description နဲ့ pin comment တို့မှာရှိတဲ့ link တွေထည့်ရနေပြီးတော့သူ့ရဲ့ Roblox group ထဲကိုဝင်ပြီးတော့ join နေရမှာဖြစ်ပါတယ်ခင်ဗျာ။ကြာပြီးရင်သူ့ရဲ့ channel ကို subscribe လုပ်မှပဲဒီ giveaway ထဲပါလို့ရတာကြောင့်မလို့အခု share ရှင်းမဲ့တွားလို့လိုက်ပါတော့။ Okay ကျွန်တော်တစ်ခါမှမသိဘဲနဲ့ဒီရောက်နိုင်အောင်ထိုးကြည့်အောင်။ဒါပေမဲ့သူ့မှာဟိုပါလေ ultimate point နေပြီပေါ့နော်။ ultimate point ဆိုတော့အဲ့ဒီရောက်ရှာရမယ်။ ultimate မိသွားရင်တော့ကျွန်တော်အာ link နိုင်တယ်ကြောက်ရကျွန်တော်ကိုစတန်မင်တာလေးကိုကြည့်နေရတဲ့ယော့ယော့ယော့အဲဒီကအယ်တီဗိတ်သုံးလို့တွေ့လားပြက်သွားတယ်ပြက်သွားတယ်ကျွန်တော်သူ့ကိုထိုးလိုက်တာခုနအပြာရောင်ဟိဟိုဟာပိတ်ပြက်သွားတယ်အားဒီကသွေးသွေးပြန်ပြေးခွင့်မပေးဘူးကွာထိုးပြီးဇက်တိုက်ရောဒီကနောက်ဆုံးလိုက်ရောမေဒီကဘာလို့လို့မရတော့ကျွန်တော်ရှောင်းစီရအောင်မလို့နောက်ကိုဒီမှာရိုးရိုးလေးနှိပ်လိုက်အောင်ပဲ။အောင်လေအရှိသွားဗေးသွားရတယ်။ညကျွန်တော်အဲ့ ultimate point ပေါ့နော်။ Okay ခင်ဗျာအခုတုံးကြည့်အောင် wait ။အာဒီက perfect dodge ရနိုင်မလား?ကျွန်တော် perfect dodge ရနိုင်မလား? perfect dodge ရလိုက်ပါ။ Okay ya ရောတုံးလိုက်တော့မယ်ညာ။ Okay damn zero ကျွန်တော် ippo style ညာ။အာဒီမှာ damn zero လိုက်ဖောင်းဖောင်းဖောင်းKO 1 2 3 4ဒါပြင်ကျွန်တော် rank ဆော့မယ်ဗျာ rank ကကောင်းရင်တော့တကယ်နည်းနည်းတော့ခက်တယ်ပေါ့နော်ကျွန်တော် rank တက်မလားကျမလားသွားကြည့်ရင်ပေါ့နော်ဒီအောင်ပြင်ကျွန်တော် rank ဆော့လိုက်ရမယ်ဒါကကျွန်တော် warm up ပေါ့နော် okay ကျွန်တော် block ဖို့မိနေရပါဆိုဒီကြောင်ရမ်းလွယ်သွားလို့ block ဖို့ရမိနေရ Oh shit Oh ဒီကောင်က ulti မရှိလို့တော်သေးအချိန်မှာ
ऐसी मत शीलो चो शो भी या यो दिया वालो चनो ये दी हैवी अटैक री तू लो तो मी ने ले मते अनी का शी या दिया ब्लॉक म का ऑप्शन ने दिया ब्लॉक ब्लॉक दा अरे पे लाई रे लुट लाई रे ऐसी मत चनो थू छे रे तो विन ने तो या देला यो का रे नो दामे दिया का रे ये मा रे चनो थू छे रे तो विन ने दिया थे यो चो लती या तू थे पु म्यान ने यो मया या मे अल्टीमेट लगा फिट दो आई वाह वालो चो ช่องนูเมียอะไรตะเกียบเป็ดตัวนั้นอย่าจอแรงแรงแท้มาช่องนูเมียในนี้เนาะจนเอซีตีมาจอพูดเราจะสมมาไม่ท้องดีหมดเนาะโอเคเดี๋ยวข้างหน้านี่อัลติป่วยเนาะมาอ่ะตีเอ๊ะชิเอ๊ะชิมาตาป่วยเนาะจอช้ออีอ่ะยังไม่ป่วยเนาะจอดิอ่ะฟิงนี่เนี่ยเนี่ยทูจิ๋มเอ๊ะโอเคจอมาสเตมินาโกเนี่ยได้ยังจะมาบีบีไรบีไรช่องนี้ปงได้ยังได้ยัง โอเคเอซีเว้ยตีว่าอีกว่าโอ้อัลติเมทไม่ใช่ก็ดีกว่าสิมาอ่ะดีกว่าสุดท้ายทุลุยใหญ่เลยยัสยัสโนดาวนายตัวอีกว่าเย้เลสโก้จุดนี้มาเกี่ยวจุดนี้มาสุดท้ายตีอะไรเสร็จสิบ่ะจุดนี้ยูซานิมาเลสโก้เลสโก้